တဒသုံးရာ၈၁ခုနတ်တော်လက်ပြီကျော်တဆယ်လေးရရကာလခန္ဓာနာကြီး၄၅မိနစ်အချိန်မှစတင်လို့ရန်ကုန်မြို့ပဇွန်တော်ရကြီးတော်ဓမ္မယုံရဲ့၈၁ခုနှစ်ချိန်မြောက်မဟာဒုက္ခဘုရားတကာရွေးချယ်ပွဲ ສັນສັນໃສ່ລ້ອມຫຼູ່ປ່ວຍແອອ່ອງປ່ວຍມາສິນຈິດປາຕໍ່ທີລະກູດມະຕະເປງກູຍະຄຸກາເມດຕາທີຕາເມດຕາປະຣະນານະສັດຕິນພ່ນເລບາບີດມະຕະເປງປ່ວຍໂຕອັກເຂຍາຊິລາຈະກົ່ງໂຕຕຽາຈິດຂິນທຸດໍສິນປະລິດາບ້ອງໂຕນິດະກວະຕົງເສດະບົງອຍະເສມຽນະອະນັນຕະສັດຈະວະລາມາຊິຈະກົ່ງໂຕອະນັນຕະຕັດຕະວະລະວີ မေယခသိကင်းငင်းကြပါစေဆေယခသိကင်းငင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘင်ဖွင့်လိုက်ပြီလို့ကျင်ညာတဲ့အချိန်ဟာရှင်းနိုင်ထိုးဖို့ရဘုန်းကြီးနိုင်မှာ၅မိနစ်တိတိနော်ရှင်းနိုင်မထိုးခင်လေးဘုန်းကြီးတို့ပရိသတ်နော်ရှောင်းဝင်လာပြီဆိုတော့ အေးမမိခင်ဘုန်းကြီးတို့တရားပွဲသိအောင်ဘုန်းကြီးရှိတဲ့တယ်မှာထဲနေတဲ့ဒကာဦးဆန်ကြီးအမှုရှိတဲ့ဒကာကြီးသုံးယောက်ခေါင်းကိုကြည့်တာအယောင်တွေထွက်ခေါင်းတွေပြောင်းနေတာနော်ကြီးတော်ရကစန်းကြီးဆိုတာဘုန်းကြီးရဲ့စိတ်မှုငှမြင်တာလက်ဆွဲနော်ဒီကနေ့ကျမ်းမှာမနေ့ပြန်တွေ့ရဘုန်းကြီးအထူးပဲဝမ်းသာ အဲ့ဒါကြည်တော်ကတည်းကစံကြည်တော်ရဲ့ပွဲမှာဘုန်းကြီးတို့ဗာပြောမလဲဆိုလို့ရှိရင်နေနီး၃ပါးဗာလဲနေနီး၃ပါးကြားရင်ကြည်ကြည်ပြောလေနေနီး၃ပါးအေးနှကပြောတော့ကြားသွားမြတ်စွာဘုရား တန်ဃာတော်ပန်းငါးရတဲ့ကောသလတိုင်းမှာခရီးထွက်မေရောက်တယ်လို့ဆိုတော့တိုင်းစွန်ပြည်ပြအရက်တစ်ခုတိုင်းကြီး၁၆တိုင်းရှိတဲ့ထဲမှာခုပြောတာကောသလတိုင်းဒီကနေ့အိန္ဒိယမြေပေါ်ကိုကြည့်လိုက်လို့ရှိရင်အိန္ဒိယပြည်ရဲ့အနောက်မြောက်စီမှာရှိတယ် မြောက်ဖက်အယောက်များရွာကြီးတရွာတဲ့တိုင်းစားကရွာကြီးတရွာဝေနာကပူရရွာဘာရွာရောက်သွားအေးဒီကနေ့တော့တွေ့ကကြီးတော်ရောက်ဝေနာကပူရရွာဟာပုံနာရီရှိနေကြတာဗြဟ္မာကိုးကွယ်တဲ့လူတွေ ဗုဒ္ဓဓမ္မသံဃာကိုကိုယ်ခွေတဲ့လူကနည်းနည်းလေးတော့ရှိတယ်ဒါပေမဲ့ဗုဒ္ဓဘာသာစစ်စစ်တော့ဟုတ်ပုံမရဘူးဗုဒ္ဓရဲ့ဟောပြောချက်တွေကိုအဝေးရှားကြံပြီးတော့ဗုဒ္ဓတရားတော်အပေါ်မှာကြိုက်နှစ်သက်ကြီးညိုနေတဲ့ပုဂ္ဂိုလ်တွေဖြစ်လိမ့် ဘာကြောင့်လဲဆိုတော့မြတ်စွာဘုရားအဲ့ဒီဝေနာကပူရရွာကြီးရောက်တော့ရွာအပြင်ဘက်ကတည့်ရဦးရင်တော်ကြီးတဲ့ဘုရားနဲ့တန်ဃာတို့နားကြတယ်။ရွာထဲတမဟုတ်ချင်းသတင်းပြတ်နေ။သမဏကလူကောဓမော။အမကံကာမခေတံအနုပ္ပတော။ ရဟန်းကိုယ်တော်မှာတို့ရွာနေနေမိတ်ရောက်လာပြီတရားလုံးတည်ရင်ကြတယ်ဘယ်လိုပုဂ္ဂိုလ်လဲသေချာဗုဒ္ဓသေချာကုလပပစီတော်အမျိုးမညံ့မှုဟေသက်ချမျိုးပြောပါမျိုးလဲတလားလို့ဖတ်တာသက်ချနော်ဗမာလိုဖတ်ရင်သက်ကလို့ပြီးပြီးဖတ် ဘာမလို့ပြီးပြီးဖတ်လိုက်စမ်းသက်ကဆိုတာလူစွမ်းကောင်းလူစွမ်းကောင်းနေ
Era galadane pada sakya aru hala baru dilore isap padware sidhe Deja Buddha Deja Gula Babasi Dha Amaka Kama Kita Nupadha Dhoya Go Yau Lare Deja Buddha Dagi Ven Mentha Ha Dudu Kala Kito Sabengali Nepiro Neyere Ayue Achengabe Agaradama Nagari Yambabasi Dha Sabin Puma, daughter at Ham, Hopulu Sujina. Sabin men did a change. Sabin the Shama, mature did a change, dega, Banlu Lara, le? Yahan Wilara. Go see the no. Sabin a few pay, Bambu Wilu, Pi, Biroma. Sinaga, the Gadu Yagon Donyado, Tate, go Pyongo, no. Hello, oh, me, yeah, your body shown be the lady, don't know ye, ye, pima, pony, wede, and mule mohu. Seven men and it is hanging in a yahweta. And a yahweta, a mule, your brother, a lulu, the vote bout door, no. Nang and a yahweta, oh, me, ye, your my yahweta, a mule, she, man in Nangula. Hey, Bama Bimara Zagalon de Longside, dot twe, de Lozalon de Longside, Oma Wajar. Then Adanga, Enlu, daughter Giri, Mohu, Nangarega, Yahanweta. But the man did the Adi Galeana, Mizze Galeana, Brio, Dana Galeana, Ludama Hore. Yo, Bahore. Bonari so yin we dago hole me bahomle Isha Bonari gada Ubanesha Rubaru Hole me Buddhaga Dhamma Hore Adi Galeana Sarega Gaune Byohi Berunga Gaun Asa Gaunsura Dilali Buddha Bada Saja Beyasale Dilasa Erabe, no? Mayra Berigaba, who down Goya? Was that day near Dongdonga? A chai boy to Edima Nira. Whatever that Lucian is, Yaro E, the Vito de Pelusaya Malek, Tangwa. So Buddha that a Nangesa me, so qua Banadiba that would have money to the Lobira. Whatever that Vegasa le Dina Kuwe. Taranagaune Dilagasa. Erago Biore Adi Galeana Sarega Gaune Damaha Berega Gaun Sarega Gaun Dila Jinji like Blau Gondale Kayagan Wazigan Than Shem of Abula Dinaku. No? Da Sarega Gauni. Yama be goga goga, Bishanu be goga goga, goga goga goga, Anla be goga goga, goga jena goga. Any goga mua de imichibu. Kayagan a pi kembo ne, wazigan pi kembo, dabe ichile. Hola? Kayagan ne wazigan ma pi keng on nina ye, belu mio pi pi lugome. Adi kaleana sura, eri dila bjot. Now, don't you got Kayanga was he got a big hint than Shimba be sick and yip and the event look late. So, Miss Egaliana, a levain jarole, gone beja go. A le gong suraga, breathe thy, the ma di biora, ma biora. A dream ma thongu shile, a dream ma benakushile, kama weed. Biavada wide, wenda wide. Any aduiri, mamaya on sego, tene jinzingo bakole, the madi call. Goga jina, goga, magoga jinle, ni sego, tenu. Adui, mamalo, say nyang, and breathe thy. Any bogo, say chanda, bobe mola. Da eleven gown. But in your dana galeana. A shame me,
Quand les hommes, quand les chiens, stage ka thongsen chi de Buddha Padama. Primary stage, tila. Middle stage, tamadi. Highest stage, so ye, pinya. Pale. Pinya sura bakari na sana di atesi ti on lo, era pinya. Goga jena goga, bama goga jena ne pinya dapu ye jire. Babinya lene sura, ashine amango tiame. Bia naku, bane bane. Harima pangwete ma ye sura dege shira moho. Degamalanga ye lupio yeno, mane lupe lekan. Erila degamalang ludaga biolu, a man lupi lekan yadago. The moody tissa, yo. In a little soy, a conventional truth, the local. That we met the gate of the ye, the gay hoyela. Sibi Naji little, the gay ye mohohu. Oxygen, hydrogen, dana ba, pao milo, ba pieta. In a divo well loaded. ไฮโดรเจนเนี่ยออกซิเจนก็มีอ่องฉิเยมีท้วยเยไอ้ล่ะปัญญาตัดจ้องนี่มาดาเวทินนี่ล่ะมุล่ะเอ้ไอ้ล่ะปัญญาไฮโดรเจนเยออกซิเจนเยดีดันน่ะป้ายเยหันเจญญีป้องถ่าน่ะซะเนี่ยตะซะเนาะไอ้ล่ะคว้ฉะไล่ตาเนี่ยดันน่ะกูกล้วยท้วยเยบาเปี่ยวยีเปี่ยวเยปัญญาตัดบิ งาเปี่ยวพ่ออี้จีนี่เดดีกรีกบ้ามาเนาะเนี่ยระกบ้างาอี้เวดีล่ะไพรมารีสเตจตมารีมิดเดิลสเตจปัญญาไฮเอสเตจเนาะอะไฮสคูลก็เอ้อปัญญาตัตตมันติเตติตัตตปยาชินกรอมยติธรรมธรรมก็เตเตติหอเรอาธิกัลยาณสะเนกาวเนตีละก็เลยหอเร Mese Galeyanang Ale Vain Gaune Tamari Gole Hore Briyadana Galeyanang Asong Gaune Abien Song Gaune Bahomle He Binyale Hore Era Jau La Dwaja So Bona Yuajirega Bonari Twala Moda Badara Mapshidebu Bodhaya erido gonda diri chambido dhru twela jara. To avyo me ebi ma solo, parama dhru yaulare. Yasa vyago yoyo didi, no se saka pyore. Kesi bogorama ghamniyan yabaniya benige na bina gilamatabo. Shibya gorama yi nikongla chamma la langha yi chandaya la. Swanganga se biye la, no se biyo biro taindware da osu. Shile kolai. Na duriya da osu wen la re, no mase da vushi khu bi thai. Na da osu wen la re, no le mase vushi le mokobu, madaya le okle chi biro taindware. Bena su yao. Deya nare luri kwe nira, bena miyo kwe. Jira matamure, no? The yenani no lesser, me leulechi, me shile kome, de la mola. Sadota, da osu, wenla. No lemme sado, shile mokobu, leulemme shivu, kulo luoji alegama, madaji, sujeji, yabiroma. Oh, jingorama, adanje yine dua, oh, biro. Child. Looji rema, obiro, no set. Dabiro name, sojabazo, wadita kobare pia, wadita le ladire, erilo obiolai do babje doal. Tani re ludi, oleji du mo majibula. Tani re lure de oji ga du mo ji. Ah, di gao yuarema.
တို့ရတဲ့မှာဘယ်ပွဲဘယ်လမ်းဘယ်အခမ်းအနားမှာပွဲမဝင်နိုင်တဲ့အခါဘယ်တော့ငါမှမိုက်ခရိုဖုန်းကိုမကင်ဘူးတဲ့အခါလူအုပ်တဲ့သူကလူကြော်ညာထုတ်သွားတာနာမည်အော်ပြောပြီးတော့ထိုင်သွားတယ်နံပါတ်4နော်အေးရာဇာကြီးဘုန်းကြီးတွေနဲ့ရင်းနှီးတာကြာပြီသူနာမည်អော်ပြီးတော့ဒီပါသူမပြောဘူးកុកកុកក្លេះလာထိုင်เนาะ꽌ឆាနံပါတ်5နံပါတ်5ឧសុကတော့နောက်ឆាមកလဲဝင်လာတယ်လူអោតថេះလဲမဝင်ဘူးရှិលလဲမខោဘူးနှုတ်လဲမសែဘူးလဲអោតတော့မជីဘူးប្រិទ្ធអសွန်អភាចောင်းកောင်းកောင်းម៉ောင်းកောင်းកောင်းបាននេះខកកុកកុកក្លេះထိုင်ဘယ်နှမျိုးလဲအေးဘုရားကိုจิตသိကြည်ညိုတဲ့ပုဂ္ဂိုလ်တွေကနှုတ်ဆက်တယ်ရှ िख ိုးတယ်ဘုရားကိုသိကြည်ညိုတယ်ရိုသေလွန်းလို့နှုတ်မဆက်ရဘူးရှ िख ိုးယုံပဲရသော်ဘုရားကိုလက်จิตညိုတယ်ထားဟောဘက်ကဒိဋ္ဌိတေကရွန်းတွေလည်းသူကကိုးကွယ်ဗုဒ္ဓဘာသာလိုလိုတိဋ္ဌိဘက်ဂိုင်းသားလိုလိုဘုန်းကြီးပြောတာရိပ်မိလားတိဋ္ဌိတွေလည်းပဲသူအကုန်ပေါင်းထားတယ်ဗုဒ္ဓဘာသာလည်းပေါင်းထားတယ်ဟိုဘက်ဒီဘက်နှစ်ဖက်ခွန့်နေတဲ့လူတွေကတော့လူအုပ်တဲ့ရောက်လာလက်အုပ်ကလေးချီကြီးချီကြီးနဲ့တကယ်လည်းပဲနှင်းနှင်းကာကာရှ िख ိုးတာလည်းမဟုတ်ဟေးကောင်ဘုရားရှိမှမင်းရှိခိုးဘာလို့လက်အုပ်ကလေးချီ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 လုံနေရတာလဲရှိခိုးဆိုတာကွာနဖူးနဲ့မြည်ကြီးနဲ့ရိုက်ဖို့မလိုပါဘူးကွာစိတ်သာရှင်စောဘုရားဟောဘာညာသူကဒီလိုဒိဋ္ဌိတွေနဲ့တွေ့တဲ့အခါကျတော့ဟေးမင်းဂေါရမသွားရှိခိုးနေပြီလားဘယ်ရှိခိုးတာဟိုရမလဲမတ်တန်းကလက်အုပ်ရှိတာကအိန္ဒိယဒလိဒုံးစံဒါယဉ်ကျေးမှုသဘောအရာနှုတ်ဆက်တာဆက်ကျင်မဲ့ဘာသာရေးဂိုင်းနေနဲ့တွေ့တော့လဲအဆင်ပြေအောင်ဗုဒ္ဓဘာသာအဖွဲ့နဲ့တွေ့တော့လဲအဆင်ပြေအောင်နှစ်ဖက်ခွန့်နေတဲ့ခြံစည်းရိုးပေါ်ရက်နေတဲ့လူတွေကဘာလုပ်လဲလက်ခလေးပဲချီတယ်တဲ့ဘာသာရေးမှာခွတ်တုံနေတဲ့လူတွေနောက်ဆုံးကြောင်နေမောင်နေထိုင်သွားတဲ့လူကဘာလဲပရိသတ်ကြီးတော့စီကားတဲ့ဟေးဂေါရမဘာမြန်ပြောမလဲတို့နားဆွရအောင်ရှေ့မတွုံးနဲ့တော့ဘာဖြစ်လို့လဲဂေါရမရဲ့တရားဘွဲကတိတ်အလှခန့်နေกว่าတိတ်တိတ်အလှခန့်နေအဲ့ဒါကြောင့်နောက်နောက်ကမှောင်နေကြောင်နေကနေအသာထိုက်အလှခန့်တော့မဖြစ်ဆိုရင်တို့စောစီးပြန်အောင်ကြောင်နေမှောင်နေကထိုင်နေလူကအဲ့ဒီလိုကောက်ကျစ်တဲ့စိတ်ရှိတယ်တဲ့ဒါကဆန်ကြီးရေဘေရွာကလူတွေတရားနာတာပြောနေတာလေပရိသတ်ဘေရွာကလူတွေလည်းပြောသားဟောဗျာကြည်တော်ကဖြစ်နေမှာဆိုရည်လို့ဘုရားမေးတာဝေနာကပူရရွာပြောအင်းကြီးတထောင်ရှိတယ်လူတထောင်လာတယ်ထားလူငန်းမျိုးကွဲတဲ့တရားပွဲရောက်လာတာနော်အေးအဲ့တော့ရှေ့ဆုံးကထိုင်နေတဲ့လူကြီးတွေဘုရားနဲ့တရင်တနည်းတန်ခါနဲ့တရင်တနည်းရှေခိုးနှုတ်ဆက်စကားပြောနေတဲ့လူကြီးတွေကမြတ်စွာဘုရားမျက်နှာတော်ဖူးပြီးတော့မပြောတဲ့အောင်းမယ်ဗန္ဒီဘဂဝါဘုန်းတော်ကြီးရမူသောမြတ်စွာဘုရားဘဂဝတောဘုရားရှင်ကိုရောမြတ်ရဲ့မုခဝန္နာနိမျက်နာတော်ရဲ့အခြင်းတွေဟာပတိတံဒီကြီးညိုး၍ကြည်လင်း၍နေကြတယ်ဘုရားမုခဝန္နာနိပတိတံဒီအရှင်ဘုရားမျက်နာကြည့်ရတာကြီးနေတာပဲပြောဟဲ့ဘယ်သူတွေပြောငါအုပ်စုတွေကနံပါတ်အေးနော်နမတေအုပ်စုကပြောကိုရောမျက်နှာကြီးရတာကြီးနေတာပဲ
ถ้าสมมุติว่านอกไปแม่กันนี่ขึ้นในซีดีวนเปลี่ยนเลยเนี่ยดูซะไอ้หลูก็ซี้จันเนี่ยก็ละระเนี่ยดูเลยนอกหลูเดียวก็บาเปาะเลยช่วยจ้างกันซะทันทีแม่เนี่ยเบญนวะลีหลูเว้ยวินนี่ล่ะเว้ยไอ้หลูก็จอบรังก็ทันดอเรก็ละระเนี่ยดูเลยช่วยเส้นหลูวินนี่ล่ะเว้ยหลูเตี่ยวมาเปาะบ่ไม่อยากผู้ บ่เจ้าเนี่ยตะกาสันจีรุโลช่วยไก่เนี่ยหลูไม่ป่าวอะไรมาเนาะสังฆาเปียวบုံนี่ปริตัยเยยิ้มมิล่ะอเส้นตั้งก็เนาะพญาเมตตาจีนี่ล่ะจีอ่ะล่ะจีวินนี่ล่ะเว้ยบาเนี่ยดูแล้วเดซีดีวินเปลี่ยนโลเว้ยเนี่ยดอกเดก็บาเนี่ยดูแล้วเปียวทันทีแม่โลเว้ย ช่วยโลวินนี่ล่ะเว้ยโลပြောได้หลูไม่ป่าวสกายပြောตรอญัดเนี่ยหลูดิพญาเมตตาซีดีเนี่ยနှိုင်ทันทีเนี่ยနှိုင်เนาะดิหลูดิเบยว่ามาแลจีรอก็ล่ะมโหบุตบะเตเนาะพี่รอมาไอ้หลูดิก็เป็นเสร็จเมยล่ะเดี๋ยวเราต้องจำมาอีเลยก้าว မျက်နှာကလည်းကြည်လင်ဝင်းပနေတယ်ချက်ပြာနတ်သုဒ္ဓတမြမေရှက်ပွဲကောင်းတဲ့အစားတွေစားဘိုးကြီးသင်္ကန်းဖဲကြီးသင်္ကန်းဝါကြီးသင်္ကန်းတွေဝုနတ်တို့ရဲ့ဘုံမိမှန်ကြီးနဲ့တူတဲ့အဲ့ဒါအိယာနေရာတွေမှာအိတ်နေလို့များစိန်ခန်းအိယာကြီးတွေမှာအိတ် นัตถุฏฐะตะเมียไม่ใช่เปกองเนี่ยอาสาสารีสร้างนี่ลูกเดี๋ยวเราต่ออาตาอีดิวินนี่ดาล่ะไก่เปียพญาเนี่ยตังฆาก็ทินเตยดาเนาะตรุยวาธิมาတော့พญาเบมาเตยนี่แหละตีล่ะเตยดอเรก็เม็ดดิขึ้นเม็ดฉอกขึ้นเตยนี่เอ้อเนี่ยเมษาพญาก็တော့เมียก็ပြောတယ်เอ้อน่ะไม่ถูก ဒိဗ္ဗဩဇာသေနမဟာသေနစသည်အလုံးခဲခဲတဲ့စလုံးတွေဘုန်းကြီးတို့ပြိဿကိုမပြောဘူးတို့နေတတ်လို့နေနီးထိုင်နီးကောင်းလို့အနေကောင်းလို့ဘာဖြစ်လဲရုပ်ကောင်းတာဘာကောင်းလို့ဘာကောင်းဘယ်လိုနေသလဲရှင်များတို့နေတာကတို့အင်းစင်ရှောက်ပြီးတော့ဆွမ်းခတ်နေအယောယောအနှောင်းနှောင်းစွန်းတွေကိုမှုေးစား ပါမမကောင်းတို့ကြည့်ပြီးတော့ရွာသေးမှာတို့အိယာတာသေးတော်တဲ့မြေချောက်ခင်းအိယာတာအိယာနေရာလဲမကောင်းဘူးဖိုက်စတန်ဟိုတယ်နဲ့ကွာကျတိုင်းကွာသင်္ကန်းလဲသေးခောက်ဆူဖြင်းချမ်းပိန်တဲ့ခောက်ရှားခောက်ဆူဝတ်တာအဝယ်လဲမကောင်းဘူးအိယာနေရာလဲမကောင်းဘူးအစားအစာလဲမကောင်းဘူးဒါပေမဲ့ကြည်လင်အောင်တို့နေတတ်ဘယ်လို့နေသလဲ ยะดาตัตตะกัมเมตะไวปะติปิสันติตะระกีระปะกะวะเทพีนาวิหารีนะวิหารทาติอวรติเอ้อดิกาเสียยี้ก็ပြောแห่วินังก็ปุราหยัวก็ปุณาติณีถะอ๋องณียะละงาจี้ก็งาพะยาตะนี่6เฉิ่งจี้เด้เบเนจัย ဒီဝသသတယောဝါရိနေအခါ၃ချိန်ရတ္တိယတယောဝါရိညေအခါ၃ချိန်ဒီနေ့ဒီနေ့စေကတုံလောကံအောလောကေတိနေ့၃ချိန်ညစောင်းတယ်မနေ့နေထွက်တဲ့ချိန်နေမွတ်တဲ့ချိန်ညနေနေဝဲတဲ့ချိန်ညဥယျာတဲ့ချိန်သကောင်းရတဲ့ချိန်မိုးတောက်ရတဲ့ချိန်နေ့၃ချိန်ညစောင်းချိန်လောကကြီးငါကြည့်တယ် ကမ္ဘာလောကကြီးဘာဖြစ်နေသလဲ What is happening in the world today ဒီကနေ့ကမ္ဘာမှာဘာတွေဖြစ်နေလဲကြည့်ပြီးတော့ဖြစ်ပေါ်နေတဲ့အခြေအနေတွေကိုကြည့်ပြီးတော့ငါနေသွားတာအနေတက်လို့ဘာဖြစ်တာလဲယုတ်ကြည်တာပြောရရဲ့ဘာဖြစ်လဲအဲ့ဒါပဲနေတတ်အောင်နေကြနော် အဲ့ဒါတနေ့6ချိန်ငါကြည့်တော့လောကကြီးမှာငါ3မျိုးတွေ့တယ်ဘယ်နှမျိုး1လောကကြီးမှာကာမ3ချမ်းနေတဲ့အခြေအနေကိုယံခါမှာတွေ့လိုက်
ပါတောင်းကြဆလုံးပြည့်ပြည့်စုံစုံပြောရင်ကာမဂုံကာမဂုဏကာမရဲ့အစုအပုံကြီးအကုန်လုံးကဘာကြီးလွှမ်းမိုးနေဒီကနေ့ရံကောင်မျိုးအခြေအနေကြည့်လေနေရတဲ့ကမှာဘီယာဆိုင်ရှိတယ်နော်ဘိုးရဲ့ဆေးဝါးနေရာတိုင်းမှာရညခါမှာကောင်းလေးတွေကောင်းမလေးတွေမြူတူခုံပေါက်တဲ့ကံဘွဲယုံနေနေရာတိုင်းရှိ ဒါမို့လားအဲ့ဒါလေဆိုးတဲ့ကာမဂုဏ်သောင်းချမ်းတာတွေဘုန်းကြီးတို့ပြောလို့မကောင်းဘူးနော်ကာမဂုဏ်သောင်းချမ်းမှုတွေလွန်ကဲပြီဆိုရင်တဲ့ငါပြန်ကသံဃာတော်တွေကိုခေါ်ပြီးတော့ဆုံးမရတာတတ္တကာမေသဝိပတိပိဇံတိတရာကိရာဘဂဝါဒိဗေနာဝိဟာရေနာဝိဟာရတ္ထ ဘေကဝေယံတို့မြို့ချစ်သားတို့ယရာချင်းကာမသတ္တသတ္တဝါတို့သည်ကာမိသူငါပြအာယောကာမဂုံတို့၌ဝေပတိပိဇံတိဖောက်ဖောက်ပြန်ပြန်ကျင်သုံး၍နေကြလေကောင်း၏ကာမဂုံငါးပါးကိုဖောက်ပြန်လွန်ကျူးတဲ့ကဘာမှာသမာဓိနဲ့နေရမယ်ကာမဂုံနဲ့လွန်ကဲသောင်းညာနဲ့ကာလမှာဒေသမှာဘာနဲ့နေမယ် သမာဓိဆိုတာစိတ်ဓာတ်ခိုင်ခန့်မှုပဲမို့လားမင်းတက်စတေဘီလီတီစိတ်ကိုတည်ငြိမ်အောင်ဆောက်တည်၍နေစိတ်ကိုတည်ငြိမ်အောင်မထိနိုင်ရင်ပြိဿရဲ့အဲ့ဒီကာမဂုဏ်တွေနဲ့ရောရောနှွန်နှွန်ပတ်သွားမယ်မို့လားအေးကာမရာဂကိုသမာဓိနဲ့တွန်းလှန်ပြီးတော့နေလို့ဒီလိုပြောရအောင်မကောင်းဘူးလား ကာမရာဂကာမတဏှာကိုဘာနဲ့ခုခံတွန်းလှန်မယ်သမာဓိနဲ့ခုခံနေနိုင်ရင်ကာမိစ္ဆန္ဒမနှိမ့်ဆက်တဲ့မျက်နှာပြန်ပြောမယ်ဘာလဲကာမိစ္ဆန္ဒမနှိမ့်ဆက်သောမျက်နှာဘာဖြစ်လဲကြီးလင်းအေးချမ်းအဲ့ဒါကြောင့်တို့မျက်နှာတွေအသားအရည်တွေကြီးနေတာနားလွယ်လွယ်အောင်ပြောပြတဲ့ပါဠိတွေခမညာများဘုန်းကြီးတို့ခြံထားလိုက်တယ် အဓိကကျတဲ့ပါဠိတော်ကတော့ယတသတ္တကာမေသဝိပတိပိဇံတိတရာကိရဘဂဝါဒိဗေနဝိဟာရေနဝိဟရတိပရိသတ်ယေကာမဂုဏ်နေသောင်းကြံပြီဆိုရင်အဲ့ဒီကာလအဲ့ဒီဒေသမှာသမာဓိနဲ့နေရမယ်စိတ်ဓာတ်ကိုခိုင်ခံ့အောင်တည်ဆောက်၍နေနိုင်မှကာမိစ္ဆန္ဒနှိမ့်ဆက်ခြင်းကင်းတဲ့မျက်နှာကဘာဖြစ်လဲ ကြည်လင်းလာအဲ့ဒါကြောင့်တို့မျက်နာသားအရေးကြီးတာကွာမင်းပြသလိုဈေးသေးဝင်ပြင်လောက်ထမ်းသီးမဲ့လောက်မဟုတ်ဘူးရွှေလိုဝင်နေတာဒီလိုတောင်ပြောလို့မရဘူးလားတဲ့မှတ်ထားလိုက်နေသားအောင်နေကြပြည့်တဲ့နောက်ဒေသနာတစ်ခုရှိတယ်ရှင်သာရိပုတ္တရာရဲ့နမလေး၃ယောက်တည်းက ဒုတိယနမအလဥပ္ပဆာလာထေရီသာရိပုတ္တရာရဲ့နမကလေးဒုတိယပြောဘယ်သူလဲဥပ္ပဆာလာယန္တမကြီးအတဝတ္တောရေသမဘဝင်စားနေတယ်သမဘကထရောမာနကလာမာနကဘာပြောလဲဆိုတော့လောကကြီးထဲမှာ ပြောပြောပါပါနေကြရအောင်ယန္တမကြီးကိုမနက်ကကြီးစားစကားလာပြောတာဟုတ်လားလောကကြီးထဲမှာပြောပြောပါပါနေကြရအောင်ဘယ်တဲ့ကြောင့်ခေါင်းရိပ်ဖွယ်မယ်ကြီးကြိုင်အဝတ်ကျန်းကြီးဝတ်အိမ်စိန်ရှောက်တောင်းဘာစည်းစိမ်မှမရှိဘူးပြောပြောပါပါနေကြရအောင်နတ်ပြည်လိုက်ခဲ့မနာနော်ကြီးတော်ကအဲ့ဒါမျိုးလာရင်ဘယ်နဲ့လက်ဝင် အကုန်လုံးလိုက်သွားမှာပတ်စ်ပို့လဲအစင်သင်းရှိတယ်ဗီဇာလဲအစင်သင်းရှိတယ်လေပြန်လဲမှတ်လဲပေးမယ်ဒလလဲဒေါ်လာ900လောက်ရမယ်ပါသွားကြမှာကောင်မလေးတွေတော်တော်များပြီလေပါသွားတာမန်နက်ကဥပ္ပဆာလာကိုဒါလာပြောတာနတ်ပြည်လိုက်စီးစင်ခံရအောင်အဲ့တော့မင်းတို့နတ်ပြည်တွေမကဘူးဗျမပြည်ရောလူပြည်ရောသုံးဆယ်တဲ့ဘုံဆိုတဲ့ဒီလောကကြီးတစ်ခုလုံး ဘာဖြစ်နေသလဲဆိုတာငါပြောမယ်
ဘုရားကိုဥပ္ပါစာလာအလုံးစုံသားဘာလဲဘုရားကိုပြောမနက်ကိုလောကကြီးမှာဒီလိုဖြစ်နေတယ်အဘယ်လောကထဲမှာငါမပြောဘူးဘာဘောလောကဘဂံပြီတော့တလောကလုံးမှာတုံလှောက်ချောက်ချာနေတယ်ပြိဿရေတလောကလုံးဘာဖြစ်နေလဲ တုံလှောက်ချောက်ချာနေတယ်ဘာဖြစ်မလဲဘာဖြစ်မလဲဘယ်တော့ဘာဖြစ်မလဲအကုန်လုံးတထိတ်တည်းတလန်းတည်းတွေးတွေးဆိုရင်တကြီးဒီလိုဖြစ်ကြတယ်မို့လားနော်ဘာကြောင့်ဘာဖြစ်လဲဆိုတော့သိစေဘုန်းကြီးတို့မပြောဘူးသာဘောလောကပကံပြီတော့တလောကလုံးမှာတုံလှောက်နေတယ်သာဘောလောကဘဒုပိတော တလောကလုံးမှာအန်ကျိတ်နေကြတယ်တလောကလုံးမှာဘာဖြစ်နေလဲအန်တချိတ်ကျိတ်ဖြစ်ဝိတ္တတိနှိပ်ဆက်ပြီးအန်တချိတ်ကျိတ်ဖြစ်ဥပ္ပါစာလာပြောတယ်နော်နောက်တတိယဘာဘောလောကအာဒီပိတုတလောကလုံးမှာအတွင်းလှိုက်လို့လောင်နေတယ်လောကကြီးဘာဖြစ်နေလဲ အတွင်းလှိုက်လောင်နေတဲ့ဖွဲပုံမီးလောင်တာနဲ့မတူဘူးလားအပြင်ကကြီးတော့မီးရောင်လဲမမြင်ဘူးမီးကိုလဲမတွေ့ဘူးသွားမထိုင်တဲ့အထဲမှာမီးရှိတယ်ပြင်းပြင်းကကြီးချင်းအေးချမ်းသလိုလိုပဲနော်ငိမ့်ချမ်းသလိုလိုပဲညင်ညွတ်နေသလိုလိုပဲတိုးတက်နေသလိုလိုပဲအထဲဝင်ကြီးတော့ဘာဖြစ်နေလဲဖွဲပုံမီးလောင်သလိုပဲတလှိုက်လှိုက်လောင်နေတယ်တဲ့လောကကြီးမှာ ဥပ္ပါစာလာပြောတယ်နောက်တစ်မြို့ပြောတယ်ဘာဘောလောကပိစလိတောဟာလောကရဲ့တခုလုံးတောင်းပြီးလို့လောင်နေပြီတဲ့ဗာမေအရှိကလာအနောက်အနောက်ကလာအရှိတောင်ကလာမြောက်မြောက်ကလာတောင်းသစ်ပင်ကြီးကြီးငယ်ငယ်မရွေးပဲအကုန်လောင်း အသက်ရှိသတ္တဝါပိုးကောင်မွားကောင်ဖို့ပဒတ်နော်စပြီးတော့အကုန်လောင်းပြေးနိုင်ရင်သမင်တောင်မလို့ဘူးမပြေးနိုင်ရင်သမင်တောင်မလို့ဘူးဒီလိုမဟုတ်လားရဟန်းခါမှာအဲ့ဒီလိုပောက်ကွဲလာတာတွေကိုမရှိနိုင်ဘူးလားလောကရဲ့သဘောလေးမျိုးဘယ်သူပြောလဲဥပ္ပါစာလာပြောတယ်အဲ့ဒါကြောင့်ဒီမှာမြတ်စွာဘုရားကယတ္တ ဧတရိယတံဝိပတိပိဇံဒီတနာကိရဘဂဝံမြမဝိဟာရေနဝိဟရထာတိဩဝရတိယရာကျင်ကမသတ္တသတ္တဝံတို့သည်ဧတရိယတံအာနာတကုအစိုးတယဖြစ်ဖို့ရန်အလုံးငါဝိပတိပိဇံဒီဖောက်ဖောက်ပြန်ပြန်ကျင့်သုံး၍နေကြလေကောဤတရာထောကမ ဘဂဝါဘုန်းတော်၆ပါးသင်္ကေတပြရှင်ကိုရောမြတ်ကမြမဝိဟာရိနာမြမဝိဟာရဖြင့်ဝိဟရထနေကြရမယ်ဣတရိယအတွေ့ဘာအတွေ့ပါလဲအာနာပေါ့ဣတရိယဆိုတာအာနာတကုအစိုးရဖြစ်ရှင်လွန်းလို့ဖောက်ဖောက်ပြန်ပြန်ခြေသုံးနေကြပြီဆိုရင် ဥပ္ပါစာလာပြောသောလောကကြီးလို့နော်တုံလှောက်ချောက်ချားနေပြီအန္တကြိတ်ကြိတ်ဖြစ်နေကြပြီအတွင်းလှိုက်လို့လောင်နေပြီထိမနဲ့သိမရတော်မီလို့ပြလောင်သွားပြီဆိုရင်ပရိသတ်ကြီးရဲ့ကြည့်နေအဲ့ထဲမပါအောင်မနဲ့နေမယ်မြမဝိဟာရနဲ့နေပထမတော့သမာဓိနဲ့နေလို့ပြောတယ်အဲ့ဒါဒိဗ္ဗဝိဟာရခေါ် သမာရိနဲ့နေတာကိုပါခေါ်လဲဒိဗ္ဗဝိဟာရတပြထိုးချိတ်နှိမ့်ဆက်လူရဲ့ပြီးတော့တခါတောင်းပြီးလို့ဘယံမရဖြစ်လာပြီဆိုတဲ့အခြေအနေမှာဘာနဲ့နေမလဲမြမဝိဟာရမေတ္တာနဲ့နေသမာရိနဲ့နေတော့ကာမိစ္ဆန္ဒကင်းတယ်မျက်နှာကြည်တာပေါ့မေတ္တာနဲ့နေတော့ဒေါသကင်းတော့မျက်နှာမဲ့ပုပ်ပုပ်ကြီးမဟုတ်ဘူးလေကြီးကြီးလင်းလင်းရှိတာပေါ့ဒီလိုမဟုတ်လား
นิดาเอานี่ลกายอฉินนี่โกจี้ปิ๊ดนิดาเอานี่โหแท้บาดีแท้บาไม่ผิดจ้ะนอกตัตติยะยะตะตะตะภิกขุตะวิหารานิตะนากีราภะคะวาอริยะวิหารีนะวิหารทาติอวรติยะราเจงามะตัตตะตัตตะมะหุ ยราเจงามะภิกขุโตยะหันโตโนเยโลกานัยธัมมาธิกระณังธัมมะเนอัตถมะอะจองปิยะวิวารันติญิงขုံยะกองอิตมณะเบมณะปริภาสกะ 3 တချို့ကသမဏနာမည်ခံမယ်တချို့ကပြမဏနာမည်ခံမယ်တချို့ကပြပိုက်နာမည်ခံမယ်ပါဠိလဲဘာသာရေးကောင်းဆောင်တယ်ပါဠိပုဂ္ဂရတဲ့ရဲ့ဘိက္ခုသူလို့ဟောတယ်ဘိက္ခုသူကဘာသာပြန်ရင်တော့ယဟန်တို့လောကလို့ဘာသာပြန်လို့ရပါသာရေးကောင်းဆောင်နေရဲ့လောကမှာဓမ္မနဲ့အာရမဉာဏ်ကြပြီဆိုရင်ဘာနဲ့ဘာဉာဏ် ပိဗာကြီးကြားမှုတယ်လေကောသံဘီမှာဘုရားနေတော့ငါနော်တန်ဃာတော်တွေညှိကြခုံကြတာကွဲသွားတဲ့တန်ဃာအကွဲကြီးကိုဘုရားတောင်ဆေးစားလို့မရလို့ဘုရားကကောသံဘီကထွက်ပြီးတော့ပါဠိလေးကတော်ထဲမှာတပါးတဲ့မြောက်တီဆင်းနေတဲ့သောဝါဆိုတဲ့မဟုတ်လားဒါကဗုဒ္ဓဘာသာနယ်ပယ်မှာနော် ညာစွာပြပရိနိဗ္ဗာန်စံပြီးတော့နောက်ပိုင်းမှာဒါတဲ့သိုးသောဘာသာရေးအဓိကရုံးတွေရှိတယ်ဒီကနေ့ခက်လက်ဒီလိုပဲဘာသာရေးကောင်းဆောင်နေဒါကဂျက်စတစ်ဒါကအန်ဂျက်စတစ်ဘာညာပေါ့လေဒီလိုတွေညှင်းခုံနေကြအဲ့ဒါအသိဉာဏ်ခေါင်းမလို့ညှင်းကြတာတဲ့ဒါကတရားတွေဒါကမတရားဘူးဒါကဓမ္မဒါကအဓမ္မအဲ့လိုညှင်းနေအဲ့ဒီထဲမှာပါနဲ့ ဘာနဲ့နေမလဲပညာနဲ့နေဘာနဲ့ပညာတက်မှဘာသိလဲဓမ္မလည်းသိမယ်အာရမလည်းသိမယ်ပညာနဲ့ရင်ဓမ္မလည်းမသိဘူးအာရမလည်းမသိဘူးအဲ့ညှင်းခုံတဲ့အထက်ဘာသွားရင်ဒုက္ခဖြစ်မယ်ဒီလိုမဟုတ်လားဘယ်ထဲမှမပါပဲနေနော်အဲ့တော့ဓမ္မအာရမဘာသာရေးလောကမှာငြင်းရင်အလုံးပညာနဲ့နေအဲ့ဒါကိုအရိယာဝိဟာရခေါ်တယ်တဲ့ ဘာခေါ်လဲဝိဟာရသုံးပါးရပြီကာမဂုဏ်တွေလွန်ကျူးတဲ့ခေသမာဓိနဲ့နေဒိဗ္ဗဝိဟာရအာနာပါဝအတွက်ဒေါသတွေရညှိုးတွေထပ်ပြီးတော့တပ်ပြတ်နှိမ့်ဆက်ဖန်းစည်းတာတွေများလာပြီးဆိုရင်ဘာနဲ့နေပြမဝိဟာရနဲ့နေမေတ္တာဟုတ်လား ဘာသာရေးကောင်းဆောင်နေငြိမ်းချခုံချပြီဆိုလို့ရှိရင်အဲ့ဒီမှာပါနဲ့ပါနဲ့နေပညာနဲ့နေအရိယဝိဟာရဘယ်နှပါလဲသမာဓိနဲ့နေနိုင်ရင်ကာမိစ္ဆန္ဒကင်းတယ်မေတ္တာပြမဝိဟာရနဲ့နေနိုင်ရင်ဒေါသနော်ဗျာပါဒနိဝရဏကင်းတယ်ပညာနဲ့နေနိုင်ရင်မောဟနော်အဝိဇ္ဇာဆိုတဲ့နိဝရဏကင်းတယ်ဒီလိုမဟုတ်လားကာမိစ္ဆန္ဒရယ် ပြပါဒရယ်အဝိဇ္ဇာယ်ကိလေသာတရားစုသုံးမျိုးမအောင်းတဲ့ဒီကောင်းဟာပရိသတ်ရဲ့ကြည်လင်အေးချမ်းမှုမရဘူးလားအဲ့ဒါကိုထမ်းသီးမဲ့လို့ပဲလို့ဟဲ့လားဈေးသီးမဲ့လို့ပဲလို့ပြောနေတဲ့လူတွေညာနေလိုက်တာနော်တွန်းတွဲဗရမ्याခဲ့သူဟဲ့လားတဖိတ်ဖိတ်အယောင်တလဲလဲတွဲနေတယ်လို့ပြောတာတောင်မှ ညာစာပြရဲ့ဒီသတ္တိသုံးပါးကိုမိအောင်ပြောလို့မရဘူးเนาะဒိဗ္ဗဝိဟာရဗြဟ္မဝိဟာရအရိယဝိဟာရဝိဟာရဘယ်နှပါလဲအေးယတဘိက္ခုသုဓမ္မာဓိကရဏံဝိဝတ္တံဤတရာကိရဘဂဝါအရိယဝိဟာရေနဝိဟာရထာတိဩဝရတိယရာကျင်ခမဘိက္ခုသူယဟန်တော်သံဃာတို့ရဲ့လောကနာ ဓမ္မဓိကရဏံဓမ္မနဲ့အဓမ္မအကြောင်းပြုရဲ့ဝိဝရံဒီငြင်းကြခုံကြပြီဆိုရင်
ဒါဒါဒါကမြို့မာရိယာဝိဟာရေနာရိယာသူတော်ကောင်းဤနေကြတဲ့ပညာတညာလက်ကိန်းထားပြီးတော့ဝိဟာရဒါနေကြရမယ်လို့သတ္တလူနတ်တို့ဆရာဘုရားရှိခိုးတော်မြတ်ကဝေါ်စာကရုဏာရှိသမေတ္တာအဖြင့်မိန့်ကြတော်မူခဲ့ပါပေသတည်း ဝိနာကပူရရွာကတရားနာလာကြတဲ့ပုံနာအုပ်စုငါးမျိုးအဲ့ဒီပုံနာတွေကိုမြတ်စွာဘုရားကနေနည်းသုံးပါဟောမှတ်မိသွားအောင်ဒိဗဝိဟာရဗြဟ္မဝိဟာရအရိယဝိဟာရအလုံးယုတ်ဒိဗဝိဟာရဘာနဲ့နေမယ် သမာဓိနဲ့နေဘယ်ခက်ကာမကောင်လွှမ်းမိုးတဲ့ခက်ဗြဟ္မဝိဟာရမေတ္တာနဲ့နေဘယ်ခက်အာနာအတွက်ရင်းရဲဆဲဆဲလွန်လွန်ကျွကျွသဗ္ဗနေဆက်တဲ့ခက်အရိယဝိဟာရပညာနဲ့နေဘယ်အခါမျိုးလဲဘာသာရေးခေါင်းဆောင်နေငင်းခုန်တဲ့အခါနော်နေနည်းပဲနဲ့ပါလေသုံးပါ ညဇာဘုရားကပြောတယ်ဟေးပုံနာရီငါဘုရားနဲ့ငါတပည့်သံဃာတွေဒီလိုနေတာငါဘုရားနဲ့ငါတပည့်သံဃာတွေဒီလိုနေကြတာဒါကြောင့်ယုတ်ကြည်တာအဲ့ဒါပြောပြလိုက်တော့တေ့ရဲ့နေ့ရဲ့ညဇာဘုရားအနာရောက်နေတဲ့လူအုပ်စုတယောက်တသိ နေ့ကတော့90ရုံပဲ90တဲရှင်မကောဘူးသုံးကတော့ဗါတယ်လေလက်အုပ်ကလေးခြီးသွားတယ်လေးကတော့ဗါတယ်လေနာမည်အော်ပြောသွားတယ်ငါးကတော့ကြောင်တဲ့မောင်တဲ့မှာထိုင်ဒီတရားပွဲကြောင်တဲ့မောင်တဲ့ထိုင်မိတဲ့လူတွေအလုံးနော်လွတ်စေသတိဒီပွဲမှာမပါဘူးဟိုမှာဝိနာကပူရရွာမှာပြောတာ အဲ့ဒါတင့်နှစ်သုံးအဲ့ဒီအုပ်စုကပုံနာတွေကတော့အဘိကန္တံဘောဂောဓမ္မအဘိကန္တံဘောဂောဓမ္မဘောဂောဓမ္မဂောရမနိဗ္ဗာန်ဥရှင်တော်မြတ်ဘုရားဘိကန္တံလွန်လွန်နိသက်ဘုရားကောင်းလာပြီတော့သည်ဘုရားနိသက်ဘယ်ကောင်းလိုက်တာဘုရား နေကောစီတံမှာအိုကောစီယမှောက်တာတဲ့အိုကောမြလှံပြသလိုပဲပဋိသန္ဓမှာဝိဝရိယဖုံထားတာတွေကဖွင့်ပြသလိုပဲလမ်းမနေတဲ့လူကဒီလမ်းသွားဒီလမ်းမသွားနဲ့လက်ကောကင်ဆွဲဒီလမ်းပဲလို့ညွှန်ချလိုက်သလိုပဲအမှောင်ကြီးထဲမှာမိတွေထွန်းပြသလိုပဲတပည့်တော်တို့ဝိနာကပူရပုံနာတွေဘဝ လမ်းကြောင်းကြီးဖြောင်းပြီးတော့လင်းသွားပြီတင့်နှစ်သုံးအုပ်စုနော်အစ္ဆတကေပါဏုပေတံဒီကနေ့မှာဆောင်ရသက်ရှင်သမြကလပါလုံးဘဂဝန္တံဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကိုဓမ္မတရားတော်ကသံဃာသံဃာတော်ကိုတရဏံတရဏံဣတိကိုကိုရာဟူ၍ကိစ္ဆာမိယုံကြည်သီးမှာစိတ်ကပါပြီလို့ ဘဂဝန္တဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကိုအဝါဆုံးရွှေနေတော်ကြအောင်လျောက်ထမ်းရှာကြလေကောင်းသတည်းတင်းနှစ်သုံးအုပ်စုရှိကြတဲ့ပုံနာတွေဒီကနေ့ကစရွေသက်သက်ဆုံးဗုဒ္ဓရဲ့ဓမ္မရဲ့သံဃာရဲ့ယရဏ၃ပါး တပည့်တော်တို့ကိုယ်ွယ်ပါပြီဘုရားဥပဒကဟူ၍တပည့်တော်တို့ကိုမှတ်တော်မူပါ၅ဘုံပုံရင်၃ဘုံဗုဒ္ဓဘာသာအဖြစ်ပြောင်းကြတယ်၂ဘုံဒီတိုင်းကျန်ရစ်အဲ့ဒါကအရေးမကြီးဘူးအလုံးမှတ်သွားဖို့ကတော့နေတတ်အောင်နေဖို့နေနည်းပင်နှပါးပေးအဲ့ဒါလိုရင်းပါပဲသမာဓိထူထောင်ပြီးတော့နေနိုင်ရင် ကာမဂုဏ်ရဲ့လွှမ်းမိုးခြင်းကိုမခံရဘူးမျက်နာကြည်လင်အေးချမ်း
Yama vihara sere mitadiya legaita ninaya dhoda lvamoje go makanya lo mena chile echan. Hola? E pinyadiya legaita ninaya visaya lvamoje go makanya re dweja mena babile. E erilo mena chile echan e bogurego. Pongdariga ani ganglu asa ganglu a e ganglu tena. Yasabiaga do gangon yare lemishi wabu, gangon sare lemishi wabu. Zinga ea yidile do ma e babu qua. Do nida au nilo. Mienna chira. Dabe biore mola. Kay alam chira ye, no? Se chi ye, yo chira be mola. Neni doma lega in ta. Pote di de ma babene, nida au nijalo. Nigong chok barevya. Alo amya we bido akana bison jaya. So, idame bonyang bodhi nyanada. Bisaya hodu asembiya. Payar bido do I. Dhamma dana. Dhamma buza. Dhamma dhavana. Dhamma Dedana Diragu Yelura Ikamudi Bari Nyan I Atau Abba Pye Basi Dadi Ikamu Kudha Poko Dongse Dabo Chinli Gonda Nalubya Ma Badawa Bondo A Anyi amya wengha bhagau I Toto miyaswa Badawa dodi Ikamugo Chyati jayue Amya yayue Wanda jati Chanda jati Pyebhase da Guda